この薬剤は医師の処方箋が必要です。ဒီဆေးကဆရာဝန်ရဲ့ဆေးစာလိုအပ်ပါတယ်ဒီဆေးကဆရာဝန်ရဲ့ဆေးစာလိုအပ်ပါတယ်部屋の隅အခန်းရဲ့တောင်အခန်းတောင်部屋の隅に埃が溜まっているအခန်းရဲ့တောင်မှာဖုံတွေစုပုံနေပါတယ်部屋の隅に埃が溜まっているအခန်းရဲ့တောင်မှာဖုံတွေစုပုံနေပါတယ်တကူကြောဆိုတာကြတော့စပွဲခုံရဲ့အပေါ်ပေါ့နော်စပွဲအပေါ်ဆိုတော့တကူကြောのカレンダーをめくったတကူကြောのカレンダーをめくったစပွဲပေါ်ကပြက်ကလေးကိုလှန်လိုက်ပါတယ်တကူကြောのカレンダーをめくった期限ဆိုတာကြတော့ကျွန်တော်တို့သတ်မှတ်ရဲ့ဒါမှမဟုတ်သတ်မှတ်ကာလပေါ့နော်သတ်မှတ်ကာလ期限ဆိုတော့レポートの提出期限は来週の金曜日だレポートの提出期限は来週の金曜日だဒီ report ရဲ့တင်ရမယ့်နောက်ဆုံးသတ်မှတ်ရက်ကလာမယ့်အပတ်ရဲ့တောက်ကြနေပါレポートの提出期限は来週の金曜日だレポートの提出期限は来週の金曜日だ花粉症ဆိုတာကြတော့ဝက်မုံနဲ့ဓာတ်မတက်ချင်းလို့အဓိပ္ပာယ်ရတာပေါ့နော်ဂျပန်မှာတော်တော်များများအဖြစ်များတယ်ပေါ့နော်ကျွန်တော်လည်း花粉症ရှိတယ်ပေါ့နော်ဆိုတော့花粉症毎年春になると花粉症で辛い思いをする毎年春になると花粉症で辛い思いをするနှစ်တိုင်းနွေရာသီရောက်ရင်ဝက်မုံဓာတ်မတက်တဲ့ယောဂကြောင့်အခက်အခဲဖြစ်ရပါတယ်毎年春になると花粉症で辛い思いをする鉛筆ဆိုတာကြတော့ခဲတံ鉛筆ခန်းကြီးလေးကိုပါမှတ်ထားပေးမယ်鉛筆ခဲတံこの鉛筆は書きやすいဒီခဲတံကတော့ရေးရတာလွယ်ကူပါတယ်ရေးရလွယ်တယ်ပေါ့နော်この鉛筆は書きやすいဒီခဲတံကရေးရတာလွယ်ကူပါတယ်この鉛筆は書きやすいဒီခဲတံကရေးရတာလွယ်ကူပါတယ်あたりပတ်ဝန်းကျင်အနီးအနားこの辺りにはコンビニが多いဒီအနီးအနားပတ်ဝန်းကျင်မှာコンビニエンスストアဆိုင်တွေအများကြီးပါこの辺りにはコンビニが多いဒီအနီးအနားပတ်ဝန်းကျင်မှာコンビニエンスストアဆိုင်တွေအများကြီးရှိပါတယ်この辺りにはコンビニが多いဒီပတ်ဝန်းကျင်မှာコンビニဆိုင်တွေအများကြီးရှိပါတယ်ရပါခေါ်ရပါကြရီယိုဆိုတာအဆောင်彼は大学の寮で生活している彼は大学の寮で生活しているဆိုတော့သူကတက္ကသိုလ်အဆောင်မှာနေထိုင်ပါတယ်彼は大学の寮で生活しているသူကတက္ကသိုလ်အဆောင်မှာနေထိုင်ပါတယ်彼は大学の寮で生活しているသူကတက္ကသိုလ်အဆောင်မှာနေထိုင်ပါတယ်隣ဘေးချင်းကလျက် okay 私の隣に彼女が座ったကျွန်တော်ရဲ့ဘေးမှာသူမကထိုင်ခဲ့ပါတယ်私の隣に彼女が座ったကျွန်တော်ရဲ့ဘေးမှာသူမကထိုင်ခဲ့ပါတယ်私の隣に彼女が座った
ကျွန်တော်ရဲ့ဘေးမှာသူမကထိုင်ခဲ့ပါတယ်